အားလုံးပဲမင်္ဂလာညချမ်းမှာခင်ဗျားလို့ကိုသိနေပြီ။ကျမ်းမှာချမ်းသာတော်မူကြပါစေ။ဒီနေ့တောက်ကြနေ့မင်္ဂလာညောင်းရံခါသမျှမှာခொနည်းတောင်းမြအားလုံးအတွက်အကျိုးထူးမှန်တကယ်ရှိစေမယ်။ဝေးလာစေတဲ့ကံမြအစီရင်ရရလေးတစ်ခုအကြောင်းစကားလက်ဆောင်လေးပါချင်ပါတယ်။ဒီရေဟာတတ်တဘောအရာစီရင်တာဖြစ်တဲ့အတွက်ခொနည်းတောင်းမြအားလုံးမြည်သူမဆိုးကိုယ်စီကိုငွေတွေလာဖို့ဆက်ရောက်လာဖို့ ရှောက်လာဖို့ငွေတွေဝင်လာဖို့လိုအတွက်ဂံမီယတတ်တဘောစီရင်တဲ့အစီရင်လေးဖြစ်ပါတယ်။ဒီရေရာကိုစီရင်တဲ့အတွက်ဘလို့မှထိခိုက်နိုင်တာဆုံးရှုံးနိုင်တာနဲ့နာနိုင်တာမရှိသလိုဒီရေရာလေးဆောင်ရွက်ရင်ကိုယ့်အတွက်ကံတရားကဖေးမှတော့အဖြစ်တပတ်တလန်ကောင်းတဲ့အခွင့်အလမ်းတွေထူးထူးခြားခြားပေါ်လာဖို့အတွက်အခြေအနေလေးရှိပါတယ်။ဒါကြောင့်မလို့ကျွန်တော်ကဓာတ်ပိတ်သိက်ဓာတ်ရေရာအဖြစ်နဲ့ ခொနည်းသားမီးအားလုံးအသုံးပြုနိုင်အောင်စီရင်ပေးမယ့်ရေရာလေးတစ်ခုဖြစ်ပါတယ်။နံပါတ်၁ကတော့၃ရက်ဆက်တိုက်လုပ်ရပါတယ်။တနင်္ဂနွေနေ့တစ်ချိန်၊တနင်္လာနေ့တစ်ချိန်၊အင်္ဂါနေ့တစ်ချိန်၊သုံးချိန်လုံးအဓိဋ္ဌာန်လိုပဲမပြတ်မှဒီရေရာဟာ၄၅ရက်လုံးလုံးစွမ်းနေပါတယ်။အဲ့တော့၃ချိန်လုပ်ရမယ်။ဒီနေ့ကတောက်ကြဆိုနံပါတ်၁စနေနေ့မှာလိုအပ်တဲ့ပစ္စည်းလေးရှားထားမယ်။နံပါတ်
coffee method, Tamu, Chuchin, Chuchin, Narakajaro, Pido, coffee method, Chuchin, now Aburu, Yidamburu, Sadiabi, Eder line, Ekan, Bissili, Lume. I'll general building a new line, Eder, Ekanaro, coffee, Yidan, Ekan, Shiba. I lume Bissili, go Eder, Ekan, Bissili, Pajanazo. ကိုစီယုံငွေရဲ့အဲ့တဲ့ဖြစ်နေဆေးရမင်းမင်းရောက်လာတော့ပေါ့ကျိုးစုံမှာဖြစ်တယ်အဲကောင်းဆောင်ကလို့မျိုးငွေဟာကိုစီရောက်လာဖို့အတွက်ဆောင်ရမင်းဒီဖြစ်ပါတယ်ပေါ့နော်အဲ့တော့နံပါတ်1ပြန်ပြောမယ်ဒီစီရင်ဟာကံမီယတိုက်ရရန်ဤအစီရင်ဖြစ်ပါတယ်ဓာတ်ပိတ်တဲ့သဘောဖြစ်တဲ့အတွက်စကြဝဠာရဲ့ဓာတ်သဘောသဘာဝတွေနဲ့စီရင်ထားတဲ့ဤဖြစ်တဲ့အတွက်စကြဝဠာရင်းနဲ့သက်ဆိ
seeing any people. Umas was a quarter of a bazan. Uni Beta, Lucia Bazangozi, Biamalai, DCN, Loin, a jury, Bianna, Bianlai. Was the young name? Cosine is the young common person who went out with DC Senia, go to a young common person who went. Quabini Hosare, who was at a bidding any other, Lavin Yamuzogali people to a Tarilo time through Chenanda, Chomomo, no, a baby, Missy Cosi Lanine. A Lubel, a Lubel Chipi. Kuwa, Lurai Lurai and Kosium, we went Labu Chuzani and Chema, DC Senia Ku, Wiji went Labu, Lamba, Queen Lamp people. Such a right, that's the bone, Gandia, Toban beat up today. Dilo Saisura, Dilo Saisuma, Dua, Tanyan and Tanya, Yao, Pusan be nine, no, Yao, Pusan be nine, Yao, Pusan be nine, Dua, CNA bar, no, that's him. It could be die, Minglava, no, and Jaydenia, my ill, Yavi, Lagaman, no, at a psych isra. ကိုစီကိုဆက်ရောက်လာမယ်ကိုကတရားကိုပေးခြင်းနဲ့စိုက်ကင်းရဲ့ထည့်ပေးတယ်သူစီကိုရောက်တယ်အဲ့တော့ကိုစီကိုရောက်လာဖို့အတွက်ဘာလုပ်လဲကိုနာမည်လိုတယ်ကိုနာမည်စီကိုရောက်လာဖို့လိုတယ်အဲ့တော့စာရေးပေါ်မှာခန့်ကျော်စွာလို့ရေးတယ်ခန့်ကျော်စွာစီပဲရောက်လာမှာပဲเนาะဒေါ်ဖြူလို့ရေးရင်ဒေါ်ဖြူစီရောက်မယ်ဒေါ်နီလို့ရေးရင်ဒေါ်နီစီရောက်မယ်ဒေါ်ဝါလို့ရေးရင်ဒေါ်ဝါစီရောက်မယ်အ
ဒီကနေ့ကျွန်တော်တို့ကိုယ့်ရဲ့ပုံစံလေးအခန်းတော့ဖျားဆိုင်ငံမာဝူးစရာဖျားဝန်အောင်ထူးဆန်းပြည်ရင်ငံဟုတ်ပြီပေါ့အဲ့ဒါဆိုကိုယ်နာမည်နဲ့တည်ပြီးကိုယ့်ရဲ့ဘယ်နာမှာရှိရဲ့လိမ့်စာဆိုတာတည်ပြီဆိုရင်ဒီစာရေးကလေးဟာဘယ်မှာသွားကြမရှိဘူးကိုယ့်စီကိုယ်လာဖို့အကြောင်းဖြစ်သွားပြီเนาะအားကြောင့်မလို့စာရေးပေါ်မှာကိုယ်နာမည်ရေးမယ်ကိုယ့်တီရှိနေတဲ့ကိုယ်လာစေချင်တ
Sumi Sumi, Sumi Dolishi, Jubilam Yali Otem.
I don't tell you that I choose when you are even my present. You are dinner. I don't sign it, do Lara got a present. A present in your dinner. Tim, the any present will draw a body dimly. Choosing a lady dimme, eddy line, Jimmy. Damo, Yidamu, eddy line, dying. I eddy time, Yidamu, did hame. I'm a good general line, coffee with your data, so eh? Coffee with your data, so eh? Coffee with it dimme. Hobby. Not a kind of general up. Eddy la, Lucy. No, Tanya Kalina, you knew Janine and Egg another. Tanya Kalina, you knew Janine at Dame. Hamo, who Genoa Eggama. No, Queen dead habit in other, Queen at Tongo in the city in Ham. Hamo, who Genoa Lepeto Jira, so eh? Lepeto Topolu, Lepakri, Tokri, Pejani, Nani in Ham. Georgianado, we are at the Dialu, cycling and delays on Yola Ekama, Cosima, Chin, and Abbeo in Nibulu, Egg and Choso will be seated in Hare Tabe. Tajamlu, Divoma, who ate the lying, Ekane and Juma. I generally obey the letter, no, but I want you to move soon, or ye quackly the quat in Haribo. No, ye need a quat of dinner. Bama Ramaju, ye need a diaper, no, hobby. I don't. Yamavia Ederi, Naganya Ederi. Genomia gave you Camarus you. A lay by Yoshi Lagame, so ye. Panemia Ekamless Rally, Tijan like Babi, no. အဲ့တော့ကျွန်တော်ရောက်လာဆိုရင်ရည်ရင်းတဲ့အခန်းလဲဆိုတော့လည်းဂျင်းနေပါတယ်เนาะကဲဘယ်လိုပဲဖြစ်ဖြစ်ငွေဟာစိုက်ကလေးနဲ့အတူစိုက်ကစိုက်ရောက်တဲ့ဓာတ်စိုက်ပေါ်မှာလေးစားရေးတာအဲ့လေးစားအဲ့စိုက်ကရောက်ကိုရောက်တဲ့ဓာတ်ရှိတာဖြစ်တဲ့အတွက်မိမိနာမည်မိမိလေးစားကိုရေးထားတဲ့စိုက်ကလေးနဲ့အတူငွေကိုတွဲပြီးတော့အဲ့ခံမဲ့ပစ္စည်းလေးတွေတင်ယူမြင်းနေနေမှာတင်ထားခြင်းအပြင်
ကိုတွေ့ရင်းနဲ့နေရာလေးတစ်ခုမှာတင်ထားရမယ်။ဘယ်နေ့တွေတင်မလဲ။တနင်္ဂနွေနေ့တစ်ချိန်တနင်္လာနေ့တစ်ချိန်အင်္ဂါနေ့တစ်ချိန်အဲ့တော့တနင်္ဂနွေနေ့မှာတစ်ချိန်လူမယ်။နော်အင်္ဂါနေ့တနင်္ဂနွေတနင်္လာအင်္ဂါ၃ချိန်မှာ၃ချိန်မှာမနေ့တိုင်းမနေ့တိုင်းပတ်စံနဲ့လူဝယ်ပစ္စည်းနဲ့နော်ပတ်စံနဲ့လူဝယ်ပစ္စည်းနဲ့လူဝယ်ပစ္စည်းနဲ့ ကျွန်တော်တို့ကစီရင်ပတ်စံရဲ့လူဝယ်ပစ္စည်းရဲ့ကိုနောက်ကြအစ်စ်လဲမယ်စာအိတ်နဲ့ပကံနဲ့ညီတိုင်းထားမယ်။ရေမွေးစွန့်မယ်။အဲ့ဒီပတ်စံရဲ့တော့ပမာ၃မိနစ်ဆိုတော့လှူတဲ့တန်းတဲ့နေရာဒီမှာ၃မယ်။နောက်ခုနကတော့အပေါ်မှာထားတဲ့ဧည့်ခံကိုလှူဝယ်ပစ္စည်းရတာကိုယ့်စီကိုဧည့်သည်လာရင်ကျွေးဖို့မွေးဖို့၃မယ်။ကလေးတွေကိုလက်ဆောင်ပေးရတယ်နဲ့၃မယ်နော်။ကဲဒါဆိုရင်ယရိယအ
ဒီနေ့ညကမ်ဘီယာရေရာဇန်လက်ဆောင်စကားအဖြစ်เนาะလမ်းညွန်ပါလိုက်ရပါတယ်